ဆာလံချံကန်ကြီး55အငယ်18အိုဖျားသခင်အကျွန်ုပ်ဆုတောင်းသောစကားကိုနားထောင်တော်မူပါအတနာတော်ခံသောအခါရှောင်၍နေတော်မူပါနှင့်ကြည်ရှုနားထောင်တော်မူပါရန်သူဤစကားတန်ကြောင့်၎င်းမတရားသောနှင်းဆဲခြင်းကြောင့်၎င်းအကျွန်ုပ်သည်ညှိုးငယ်သောစိတ်နှင့်ညီးတွားမြည်တမ်းလျက်နေရပါ၏သူတို့သည်ကျွန်ုပ်အပေါ်၌အပြစ်ကိုတက်ရောက်စေပြီးဒေါသစိတ်နှင့်မုန်းကြပါ၏အကျွန်ုပ်နှလုံးသည်ကိုယ်အထဲမှတုန်လှုပ်၍တေဘေးကိုကြောက်အားကြီးပါ၏ကြောက်ရွံ့တုန်လှုပ်ခြင်းသို့ရောက်၍အလွန်ထိတ်လန့်ခြင်း၌မွန်းလျက်ရှိရပါ၏ငါသည်ကြိုးငှက်ကဲ့သို့အတောင်ကိုရပါစေသောထိုတို့ရလျင်အခြားသို့ပြန်သွား၍ငြိမ်ဝှက်လျက်နေလိမ့်မည်ဝေးစွာသွား၍တော်မနေရာကြလိမ့်မည်ပြင်းစွာသောမိုးသက်မုန်တိုင်းနှင့်လွတ်ချင်းကအလင်းအမြန်ပြေးလိမ့်မည်ဟုအကျွန်ုပ်စိတ်ရှိပါ၏အငယ်ကူမ55အိုထာဝရဖျားသူတို့စကားကိုပပျောက်အောင်ကွဲပြားစေတော်မူပါမြို့တော်တွင်အနိုင်ထက်ပြုခြင်းနှင့်လူယူခြင်းကိုအကျွန်ုပ်မြင်ပါပြီမြို့ရိုးပေါ်မှာနှိမ့်ညံ့မပြတ်သူတို့သည်လေကြပါ၏မြို့ထဲမှာဆိုးညစ်သောအမှုနှင့်နှောက်ရခြင်းအမှုရှိကြပါ၏အာရမတရားတို့သည်မြို့အလယ်၌ရှိ၍ညင်စေခြင်းနှင့်လှည့်စားခြင်းသည်လမ်းတို့၌နေရာကျကြပါ၏ငါကိုကဲ့ရဲ့သောသူသည်ငါယံသူမဟုတ်ဟုတ်လျင်တီးခံနိုင်၏ငါကိုယံပဲ့ပြုသောသူသည်ငါကိုမုန်းသောသူမဟုတ်ဟုတ်လျင်ထိုသူကိုငါရှောင်နိုင်၏ထိုတို့ပြုသောသူသည်တင်ဖြစ်၏ငါနှင့်ဖက်တော်သူငါမိတ်ဆွေငါအတိကျွမ်းဖြစ်၏အချင်းချင်းตายာသောဆွေးနွေးတိုင်ပင်ချင်းကိုပြုကြပြီးဘုရားသခင်ဤအိမ်တော်သို့လူအစုဝေးနှင့်အတူတွားကြပြီးသူတို့ကိုတေမင်းဖန်းစည်းပါစေအသက်ရှင်လက်မရဏနိုင်ငံသို့ဆင်းသက်ကြပါစေအကြောင်းမူကားဒူးစရိုက်တို့သည်သူတို့နေရာတွင်သူတို့အထဲ၌ရှိကြ၏အငယ်16မှ27ငါမူကားဖျားသခင်ကိုပတ္ထနာပြု၍ဒါဝရဖျားသည်ကဲတင်တော်မူမည်ညာဥအချိန်နာနဲ့အချိန်မွန်းတဲ့အချိန်တို့၌ငါသည်ညီးတွားမြည်တမ်း၍ငါ၏အတန်ကိုကြားတော်မူမည်ငါကိုစစ်တိုက်ကြစဉ်တွင်ငါအသက်ကိုရွေးနှုတ်၍ချမ်းသာပေးတော်မူမည်ငါဘဲ၌နေသောသူအများရှိကြ၏ရှိကာလမှစ၍အမည်စီရင်သောဖျားသခင်သည်နားထောင်၍သူတို့ကိုနှိမ်ချတော်မူမည်သူတို့သည်ပြောင်းလဲခြင်းမရှိသောကြောင့်ဖျားသခင်ကိုမကြောက်မရွံ့ကြထို့သောသောသူသည်မိတ်ဆွေဖြစ်သောသူကိုပြစ်မှား၍တစ္ဆာပြတ်တတ်၏သူ၏စကားသည်သောဘတ်ထက်ချောတော်လဲစစ်တိုင်းမီဟုအကြံရှိ၏သူ၏စကားသည်စီထက်ပြော့တော်လဲထုတ်တော်ဒါဖြစ်၏အငယ်22မှ23ထမ်းရွက်ရသောဝန်ကိုထာဝရဖျား၌ချထားလောတင့်ကိုမဆတော်မူမီဖြောင့်မတ်သောသူကိုအစဉ်မြဲလှုပ်ရှားစေတော်မူမူရာအိုဖျားသခင်အခြားသောသူတို့ကိုဖျက်စီးရာတွင်တဲ့သူချတော်မူမီလူအသက်ကိုတတ်သောသူနှင့်တစ္ဆာပြတ်သောသူတို့သည်မိမိအသက်သာတဝက်ခန့်မြမရှင်ရကြအကျွန်ုပ်မူကားကိုရော၌ခိုလုံပါမည်